바자 베러고 자바테 부자일레 디비디오와로 베아 보강네 자바 보강나 베러가 보강나 뼈레 비디오 못봐우 바장지노 베러고 자일레소라 뼈뼈라피바리 디로 베러크네 자바소라 바레소라우 마티디에두이드 연신자제마리 마인크래프트마 나묘시바리 베러네 자바소비오너 나쿠롱예 가자봉 가자니야로 도로며며두레 바과도레소로 자바가 Linux, Mac, and Windows 마 설치 야비로 베러가로 Windows 10 Android 내 콘솔 마 설치 야비로 저너로쿠 폰에 설치야 베러 크바레 이로 저너 쿠나 바장 베러고 자바 탭 보자야 레 소레 아챗 4챗고 섭뵤 와메 프로마 챗가로 로열티 웨 피바레 저너 아 잉글레야 마인크래프트 폰 마 스웨 설치 자 소로 PC 보 마 설레 챙 자로 자바 내 베러 예자 시다 챙 저너 아 ကျွန်တော်ဆော့ဝူတာဖြစ်တဲ့ဘယ်ရော့ကိုပဲယူလိုက်တာဖြစ်ပါတယ်။ညမနေ့ချက်နေရတော့ညမပီယာကွန်မြူနတီတွေပဲဖြစ်ပါတယ်။ကျွန်တော်ကဒီလိုမိုင်းကရော့ဖ်နဲ့ပတ်သက်တဲ့ဂိမ်းမင်းဗီဒီယိုလေးလုပ်တယ်။ညမပီယာကြည့်ရှုရတဲ့သူတွေမိုင်းကရော့ဖ်ဆော့ရတဲ့သူတွေကဘယ်ရော့ကိုပဲပို့ပြီးဆော့ကြတယ်။ဒါကြောင့်မိုင်းကရော့တူတိုရီလုပ်ရင်တလွေမသိမ်းတော့လိုက်လို့လို့ရအောင်ဒီဘက်နဲ
နံပါတ် 3 ချက်နေရာတော့ cross platform ပဲဖြစ်ပါတယ်ကျွန်တော်အစတည်းက phone နဲ့တကယ်ချင်းနေနဲ့အတူဆော့တယ်အခု PC နဲ့ကြတော့တကယ်ချင်းနေနဲ့အတူဆော့ဖို့ဆို cross platform မှာအဆင်ပြေမှာဖြစ်ပါတယ်ဒီတော့တယောက်တည်းပါလို့ java ဆော့တော့မှာလေ why not bedrock နံပါတ် 4 ချက်ကတော့ကျွန်တော်ရဲ့ problem ပေါ့နော် java ဆော့ရတဲ့အချိန် fps က 80 နဲ့ 100 ကြားတက်ပြီမဲ့ကျွန်တော် recording လုပ်လိုက်ရင် fps တော့ကျသွားပါတယ် ဒီတော့ကျွန်တော် bedrock ကိုစမ်းကြည့်လိုက်တယ် free trial နဲ့စမ်းကြည့်လိုက်တယ် record လုပ်ကြည့်တယ် java တက်ဖို့အဆင်ပြေတာကိုတွေ့တယ် ဒီတော့ကျွန်တော်လည်း bedrock ကိုဝယ်ပြစ်လိုက်တာဖြစ်ပါတယ် ဒီတော့ကျွန်တော် 4 ချက်လုံးပြောပြီးရပြီဆိုတော့ video အဆုံးသတ်ပြီး end ဖို့အချိန်ရောက်လာပါပြီ java ပဲဆိုဆို bedrock ပဲဆိုဆို minecraft ပါပဲ ကြည့်ရှုပေးရကျေးဇူးအများကြီးတင်ပါတယ် နောက် video မှာပြန်တွေ့ကြမယ်